မင်္ဂလာပါတစ္ဆာ YouTube Channel မှာကြိုဆိုပါရစေခင်ဗျာ။ကျွန်တော်ဒီနေ့မျှဝေပေးမယ့်နည်းပညာလေးကတော့ Animation Marker စတင်အသုံးပြုနေတဲ့ Project အသုံးပြုတဲ့နည်းကိုကျွန်တော်ပြသပေးမှာဖြစ်ပါတယ်။ကျွန်တော် Animation Marker ကိုဖွင့်ပေးလိုက်ပါ။ကျွန်တော်တို့အင်တာနက်ကနက်ရှင်ရှိတဲ့အတွက်ကျွန်တော်တို့ဒီနေရာမှာတမ်ပလက်လေးတွေကျွန်တော်တို့အွန်လိုင်းတမ်ပလက်လေးတွေကျွန်တော်တို့ animation project တွေကိုကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့အွန်လိုင်းကျွန်တော်တို့အင်တာနက်ကနက်ရှင်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ project တွေကိုဒီမှာအသုံးပြုလို့ရမှာမဟုတ်ပါဘူးနောက်ပြီးတော့ကျွန်တော် software အသုံးပြုတဲ့အခါမှာ internet connection မရှိတဲ့အတွက်ကျွန်တော်အသုံးပြုလို့အဆင်ပြေမှာမဟုတ်ပါဘူးကျွန်တော်က animation marker ကိုကျွန်တော်စတင်ပြီးတော့အသုံးပြုနည်းလေးကိုကျွန်တော်အခုပြပေးမှာဖြစ်ပါတယ ကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော်တို့ online က project တစ်ခုကိုကျွန်တော်တို့ယူပြီးတော့ကျွန်တော် software ထဲမှာထည့်ပြီးတော့ software ထဲမှာထည့်လိုက်တာပဲဖြစ်ပါတယ်ကျွန်တော်ဟို online project ကိုဖွင့်ထားတဲ့အတွက်ကျွန်တော်တို့ပြန်ပြီးတော့ဖွင့်ကြည့်ပေးခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခလုတ်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဖွင့်ကြည့်ပေးရမှာဖြစ်ပါတယ ကျွန်တော်ဒီနေရာမှာကျွန်တော်ဒီထဲမှာပါတဲ့တိတ်ဆာလုံးလေးကိုကျွန်တော်ပြင်ဆင်တာလေးကိုကျွန်တော်တစ်ချက်ပြပါမယ်။ကျွန်တော်တို့ဒီဆာလုံးလေးကိုကျွန်တော်တို့ပြင်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဆာလုံးလေးကိုကျွန်တော်တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်။အဲ့လိုနှိပ်ပေးလိုက်တာနဲ့သူကဒီဂွင်းလေးကျွန်တော်ဒီပေါက်လေးကျွန်တော်ကြာလာမှာဖြစ်ပါတယ်ကျွန်တော်တို့အဲ့လိုမျိုးဒီခွင်းလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်ပြေးမှာဒီဘက်ပြေးမှာကျွန်တော်ဒီတန်းလေးကိုကျွန်တော်ဒီတုံးလေးကိုဆွဲပြီးတော့ကျွန်တော်ဒီဆာလုံးရဲ့ဖောက်ကာလာပေါ့နော်ရှယ်လို့ကျွန်တော်တို့ဆာလုံးဒီဇိုင်းလေးကိုကျွန်တော်တို့ဒီနေရာမှာကျွန်တော်ရွေးချယ်ပေးလို့ရပါတယ်ဒီနေရာမှာကိုကြိုက်တဲ့ဆာလုံးဒီဇိုင်းကိုကြိုက်တဲ့တိတ်လေးတိတ်အဖက်လေးတွေရှယ်ဒိုးလေးတွေကိုရွေးချက်ပေးလို့ရပါတယ်ကျွန်တော်တို့ဒီနေရာမှာတော့ကျွန်တော်တို့ဆာလုံးအစိတ်အကျဲပေါ့နော်တစ်ခုနဲ့တစ်ခုအစိတ်အကျဲဆာလုံးအချင်းအကျဲကိုကျွန်တော်ဒီနေရာမှာချိန်ပေးလို့ရပါတယ်ဒီဥစ္စာကတော့ကျွန်တော်တို့ဆာလုံးကျွန်တော်တို့ချိန်ညှိပေးတာပဲဖြစ်ပါတယ်ကျွန်တော်ကျွန်တော်ဒီအောက်မှာလည်းဒီနေရာလေးကိုနှိပ်ပြီးတော့ကျွန်တော်ဒီအောက်မှာကျွန်တော်ရှယ်ဒိုးလေးတွေကိုဆာလုံးအောက်ကရှယ်ဒိုးလေးတွေကိုကျွန်တော်ပြန်ပြီးတော့ချိန်မယ်ဆိုလည်းချိန်ပေးလို့ရပါတယ်အဲ့လိုမှမချင်ချင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီထဲမှာသူတို့ပေးထားတဲ့ဒီ shadow လေးတွေတိတ်အဖက်လေးတွေကိုကျွန်တော်ယူပြီးတော့အသုံးပြုလို့ရပါတယ်
ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဖောက်ကိုချိန်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်ဒီနေရာလေးကိုနှိပ်ပြီးတော့ဒီနေရာလေးကိုနှိပ်ပြီးတော့ကျွန်တော်ဖောက်ကိုချိန်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာမိမိတို့ကြံ့တဲ့တတ်တဲ့ဖောက်လေးတွေယူလို့ရပါတယ်ဒီထဲမှာကျွန်တော်တို့အင်္ဂလိပ်နဲ့မြန်မာစာရိုက်တဲ့နေရာမှာအဆင်ပြေဆုံးဖြစ်တဲ့ဆိုတော့ဒီဖောက်လေးပဲကျွန်တော်ယူပေးလိုက်ပါမယ်ကျွန်တော်အဲ့လိုမျိုးဖောက်ကိုယူပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါပြီးသွားလို့ရှိရင်ဒီစာလုံးကိုကျွန်တော်ဆလပ်ပြပြီးတော့ကျွန်တော်မိမိတို့ရေးကျင်တဲ့စာကိုရိုက်ထည့်ပေးရမှာဖြစ်ပါတယ ကျွန်တော်ဒီနေရာမှာစာလုံးကနည်းနည်းကျဲနေတာဖြစ်တဲ့အတွက်ကျွန်တော်စာလုံးကိုနည်းနည်းလေးစိတ်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေသားစဉ်တော့စာလုံးပုံစံမှန်သွားပြီဖြစ်ပါတယ်ကျွန်တော်တို့အဲ့လိုမျိုးစာလုံးမှန်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာလေးကိုကျွန်တော်တို့ဒီမြင်းလေးကိုဆွဲပြီးတော့ကျွန်တော်တို့အစနေပြီးတော့ပြန်ပြီးတော့ဖွင့်ကြည့်ပေးလိုက်ပါသာသလို့ရှိရင်ကျွန်တော်တို့ရေးရတဲ့စာလုံးလေးကအဆင်ပြေသွားပြီဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဒုတိယစာလုံး Thank you ဆိုတဲ့နေရာစာလုံးလေးကိုကျွန်တော်ပြင်ကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့မြားလေးကိုအဲစာလုံးကျွန်တော်ဒီရင်းလေးကိုဒီနေရာမှာထားပြလိုက်ပါကျွန်တော်အလုပ်ထားမှသာကျွန်တော်စာလုံးပို့တဲ့နေရာကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာဒီတန်းလေးကိုဆွဲပြီးတော့ကြည့်မှဆိုလို့ရှိရင်လည်းဒီအောက်မှာကျွန်တော်တို့ဒီနားစတဲ့နေရာလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်လိုက်တာနဲ့ဒီတန်းတန်းကျွန်တော်တို့ဘောနော်ဒီစာလုံးတန့်ကြီးလို့ရေးထားတယ်ကျွန်တော်ဒီမှာဒီအမှတ်သားလေးနဲ့ဒါလေးကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီစာလုံးလေးကို thank you တဲ့စာလုံးလေးကိုကျွန်တော်ပြင်မယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါယူရလို့ရှိရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဖောက်ကိုရွေးချက်ပေးလို့ရပါတယ်ဒါလေးကိုနှိပ်ပေးလိုက်ပါကျွန်တော်တို့အဲ့လိုနှိပ်ပေးလိုက်တာနဲ့ကျွန်တော်ဒီအောက်မှာကျွန်တော်ဖောက်လေးတွေကျလာမှာဖြစ်ပါတယ်ကျွန်တော်တို့ဇော်ကြီးကိုပဲရွေးချယ်ပြလိုက်ပါတယ်ကျွန်တော်တို့အဲ့လိုဖောက်ရွေးချယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာရှိတဲ့တိတ်အဖက်လေးတွေကိုကျွန်တော်ရွေးချယ်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ရေးတဲ့အခါမှာမြင်ကွင်းကကျင်းနေတယ်ဆိုလို့ရှိရင်ဒါကိုချဲ့ပြီးတော့မိမိတို့စိတ်ကြိုက်ရွေးချယ်လို့ရပါတယ်ကျွန်တော်စာကိုရေးမယ်ဆိုလို့ရှိရင်ကျွန်တော်တိတ်ကိုဆက်လက်ပြပေးလိုက်ပါပြီးသွားလို့ရှိရင်ဒီနေရာမှာမိမိတို့ကြံ့တဲ့တက်တဲ့စာကိုရေးထည့်ပေးလို့ရပါတယ်ကျွန်တော်ကတော့ thank you ဆိုတဲ့နေရာမှာကျွန်တော်ကယေရှုတင်ပါသည်လို့ပဲကျွန်တော်ရေးထည့်ပေးလိုက်ပါရေးထည့်ပေးလိုက်မှာဖြစ်ပါတယ ကျွန်တော်တို့စာရေးလို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ဘေးမှာရှိတယ်ကျွန်တော်ဒီနေရာလေးကိုတစ်ချက်ဆွဲပေးလိုက်ပါပြီးသွားလို့ရှိရင်ကျွန်တော်တို့ဒီတန်းလေးကိုနှိပ်ပြီးတော့ကျွန်တော်စာလုံးအစိတ်ကြီးကိုကျွန်တော်ချိန်လို့ရပါတယ်
ကျွန်တော်အလုပ်ချိန်ပြီးပြီဆိုလို့ရှိရင်ကျွန်တော်အားလုံးချိန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်နည်းနည်းပြင်တော့ဓာတ်ကနေတော့ဆွဲပြီးတော့သေးပေးလိုက်ပါပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာသူ့နေရာတကြားပြင်ပြီးတော့ထည့်ပေးလိုက်ပါကျွန်တော်ဆာလုံးလေးကိုကျွန်တော်ပြင်ဆင်လုပ်ပြီးသွားပြီဆိုတော့ရှင်ကျွန်တော်ဒီတန်းလေးကိုကျွန်တော်ဒီနေရာလေးကိုကျွန်တော်မောင်းလေးနဲ့ဖိပြီးတော့အိုးရှိဆုံးကျွန်တော်ဆွဲပေးရမှာဖြစ်ပါတယ်ပြီးသွားလို့ရှင်ကျွန်တော်ဒီနေရာလေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်ကြည့်ပေးလိုက်ပါကျွန်တော်အဲ့လိုပြန်ပြီးတော့ဖွင့်ကြည့်ပေးမှလားကျွန်တော်ပြုလုပ်ထားတဲ့ဆာလုံးဒီဇိုင်းလေးတွေကျွန်တော်ပြုလုပ်ထားတဲ့အရာလေးတွေဟာဘယ်နေရာမှာလိုအပ်ချက်ရှိလဲဆိုတာကိုကျွန်တော်ပြန်ပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေများကျွန်တော်လုပ်တဲ့နည်းလမ်းလေးကိုကြည့်ပြီးတော့ project တွေကိုပြန်လည်ပြီးတော့အသုံးပြုတတ်မယ်လို့ကျွန်တော်ယုံကြည်ပါတယ်